မင်္ဂလာပါရှင်ဇူလိုင်လ18ရက်နေ့လယ်2နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ရခိုင်တပ်တော် AA တပ်ဖွဲ့ဝင်ဘုံမူကြီးဘုံမြတ်ဟာကိုဗစ် -19 ကြောင့်ကွယ်လွန်ခဲ့ပါတယ်စစ်ကောင်စီတပ်တွေရဲ့ပြစ်ခတ်မှုကြောင့်ရွှေဘုံမြို့နယ်စိတ်ခွန်ရွာသား4ဦးသေဆုံးသွားပြီးအလောင်းတွေကိုလည်းယူသွားတယ်လို့ဒေသခံတွေကပြောပါတယ်အဲ့ဒီသတင်းတွေအပါအဝင်နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်တမောင်းဆုံးသတင်းတစ်ပုဒ်အနေနဲ့ရခိုင်တပ်တော် AA တပ်ဖွဲ့ဝင်ဘုံမူကြီးဘုံမြတ်ဟာကိုဗစ် -19 ရောဂါပိုးကူးစက်ခံရပြီးမနေ့ကဇူလိုင်လ18ရက်မှာကွယ်လွန်သွားခဲ့တဲ့အတွက်မိသားစုနဲ့ထပ်တူဝမ်းနဲ့ကြေကွဲကြောင်း AA ကဂုဏ်ပြုမှတ်တမ်းလွှာထုတ်ပြန်ထားပါတယ်။ကိုဗစ်ကြောင့်ကွယ်လွန်သွားတဲ့ဘုံမူကြီးဘုံမြတ်ကိုဥညွတ်ဂုဏ်ပြုကြောင်းလဲ AA စစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကသူ့ရဲ့ Twitter အကောင့်မှာရေးသားထားပါတယ်။ဒါပြင်အခုဖြစ်ပွားနေတဲ့ COVID-19 တက်တရာလိုင်းကာလအတွင်းမပေါ်ဆကြဖို့အထူးသတိထားကြဖို့နဲ့ COVID-19 စီကံသတ်မှတ်ချက်တွေကိုတိတိကျကျလိုက်နာကြဖို့ရခိုင်တပ်တော် AA ရဲ့ထုတ်ပြန်ချက်မှာအတိပေးတိုက်တွန်းထားတာပါနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ချင်းပြည်နယ်မတူပီမြို့နယ်ရေစွာမြို့ရှိစံချိန်မီဘောလုံးကွင်းအနီးလောင်းရဲရက်ွက်အုပ်ချုပ်ရေးမှုအိမ်မှာဒီနေ့ဇူလိုင်လ18ရက်မနက်4နာရီဝန်းကျင်လောက်ကပောက်ကွဲမှုဖြစ်ပွားခဲ့ပါတယ်အဲ့ဒီပောက်ကွဲတံကြီးကိုအနီးနားရှိရွာဟောင်းရွာကပင်ကြားကြရတယ်လို့ဒေသခံတွေကပြောပါတယ်အုတ်ချုပ်ရည်မှုဥလိန်ပွင့်နေအိမ်မှာဖြစ်ပွားသွားခဲ့တဲ့အဲ့ဒီပောက်ကွဲမှုအကြောင်းရင်းကိုမသိရသေးပေမဲ့နေအိမ်မှာလူနေထိုင်ခြင်းမရှိဘဲတစ်သားတွေကိုသာစုဆောင်းထားတာရှိရဲလို့ကနေဦးသတင်းရရှိပါတယ်။အနာလိစ်ကောင်စီတပ်တွေရဲ့ပြစ်ခတ်မှုကြောင့်ရွှေဘုံမြို့နယ်စိတ်ခွန်ရွာသား၄ဦးသေဆုံးသွားပြီးအလောင်းတွေကိုလည်းယူသွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်လ18ရက်ညတကောင်အချိန်မှာစကိုင်းတိုင်းဒေသကြီးရွှေဘုံမြို့နယ်9မိုင်အကွာစိတ်ခွန်ကျေးရွာ18ရက်ကွက်မှာကင်းဆောင်နေတဲ့ရွာသားတွေနဲ့အနာသိစစ်ကောင်စီရဲ့စစ်ကားအကြီးတစ်စီးတို့ထိတိုက်တွေ့ရကနေရွာသားတွေပြစ်ခတ်ခံခဲ့ရဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ပြစ်ခတ်မှုကြောင့်တိဆုံးခဲ့ရသူတွေကတော့အသက်38နှစ်အရွယ်ကိုတက်ဆူ၊အသက်20ကျော်အရွယ်ကိုထေးလိုင်ဝင်း၊အသက်30အရွယ်ကိုအောင်ပိုင်ထွေးနဲ့အသက်20ကျော်အရွယ်ကိုအောင်ဟင်းကျော်တို့ဖြစ်ပါတယ်။ဒီနေ့ဇူလိုင်လ18ရက်မနက်ပိုင်းမှာစိတ်ကုံရွာသားအချို့ဦးကောင်းကြည်စံထိမှန်တိဆုံးခဲ့ရတာကိုအနာသိအကြမ်းဖက်စစ်ကောင်စီတပ်ဘက်ကအကြောင်းကြားလာရလဲဖြစ်ပါတယ်။မင်းညတနားရီဝင်းကျင်အချိန်လောက်ကစစ်ကားအကြီးတစီအသေးတစီနဲ့ကျွန်တော်တို့ရွာဘက်ကိုဝင်လာပါတယ်ကျွန်တော်တို့ရွာမှာကကင်းအဖွဲတွေရှိပါတယ်ကားတွေပဲသွားတာလဲဆိုပြီးကင်းအဖွဲကလိုက်ကြည့်ရင်လည်းမမျှော်လင့်ပဲထိတ်တိုက်တွေ့သွားတာပါရွာမြောက်ဘက်ကမူးပေါင်မှာရဲကင်းတစ်ခုရှိပါတယ်အဲ့ဒီနာအရောက်မှာစစ်ကားတွေကကင်းသမားတွေကိုပစ်ကြတာအချက်30လောက်ရှိတယ်လို့ဒေသခံတဦးကမျက်စိမှောက်ပြောပါတယ်အသက်ခံရသူရွာသားတွေရဲ့ရုပ်လောင်းကိုရွှေဘုံမြို့ကိုတယ်ဆောင်သွားတယ်လို့သိရပြီးသက်ဆိုင်သူမိသားစုတွေဟာရုပ်လောင်းတွေကိုကြည့်ရှုခွင့်မရှိဘူးလို့လည်းသိရပါဗျ။ညာတော့ကပြစ်တံတွေကြတော့ကင်းသမားတွေနဲ့ထိတ်တိုက်တွေ့မှမသိပါဘူး။မိုးပေါ်ထောင်ဖောက်တယ်ပဲထင်တာပါ။၆လန်းနာမျိုးပဲထင်ခဲ့တာ။ဒီမနက်မှဒီမှာမင်းတို့ရွာကကောင်တွေလက်နက်တွေနဲ့တို့ကိုလုံးမမလို့ပြစ်တက်လိုက်တာတဲ့။ခေါင်းတွေကြီးပြစ်တက်လိုက်တယ်ဆိုပြီးအဲ့ဒီဖြစ်စဉ်အနီးကကျောင်းဆရာတယောက်ကိုစစ်သားတွေကပြောကြမှာကျွန်တော်တို့လည်းသိရတာလို့ဒေသခံတဦးကပြောပါဗျ။လက်ရှိအချိန်မှာအာနာသိန်းစစ်ကောင်စီတပ်စစ်ကားကြီး2စီးစိတ်ခွန်ကျေးရွာထဲမှာပင်ရှိနေတယ်လို့ဒေသခံကဆိုပါတယ်။အာနာသိစစ်တပ်ဟာစိတ်ခွန်ရွာမြောက်ဖက်ဒတိုင်ခန့်အကွာတလုံးကျေးရွာမှာတက်ဆွဲထားတာ3လခန့်ရှိပြီဖြစ်ပြီးမနေ့ကညပိုင်းမှာစိတ်ခွန်ရွာကိုရောက်လာခဲ့ကြတာဖြစ်ပါတယ်။စိတ်ခွန်ရွာဟာရွှေဘုံမုံရွာကားလက်မကြီးရဲ့ဝဲရဘက်မှာတည်ရှိပြီးတော့အင်ဂျင်2000ဝန်းကျင်ရှိတဲ့ရွာကြီးတရွာဖြစ်ပါတယ်။ကျေးရွာသားတွေဟာစိုက်ပျိုးရေးနဲ့ရေကမ်းလုပ်ငန်းကိုလုပ်ကိုင်ကြပါတယ်။အဲ့ဒီရွာမှာနွေဦးတော်လန်ရဲ့တပိတ်တွေအားကောင်းခဲ့ခြင်းနှင်းအားလုံးသပိတ်နောက်ပိုင်းမှာကြေးရွာသား9ဦးအထိဖမ်းဆီးခံခဲ့ရပြီးအခုချိန်အထိမိသားစုဝင်တွေနဲ့တွေ့ခွင့်မရဘူးလို့လည်းသိရပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ ERI တိုင်းဒေသကြီးညောင်နှုံးမြို့မှာရှိတဲ့ Osaka တဲခိုကန်မှာဒီနေ့ဇူလိုင်လ18ရက်မနက်10နာရီခွဲလောက်ကနှီးလောင်မှုဖြစ်ပွားခဲ့တယ်လို့သိရပါဗျ။အခု12နာရီထိုးကနှီးလောင်မှာတော့မီးမရှိတော့ပါဘူး။ဘေးနောက်မှာတော့မကူဘူးအထက်ကအခန်းတွေများတော့ငှင်းရခတ်နေတာလို့ပြောတယ်ဘာကြောင့်လောင်လဲဆိုတာမသိရသေးဘူးလို့ညောင်နှုံးမြို့ကန်တူကပြောပါတယ်။မီးလောင်မှုဘာကြောင့်ဖြစ်ပွားတယ်ဆိုတာကိုတော့မသိရှိရသေးပဲ။မီးလောင်မှုကြောင့်လူထိခိုက်မှုမရှိဘူးလို့ကန်တူသိရှိရပါတယ်။နိုင်ငံတကာဘက်မှာတော့အာဖဂန်နစ္စတန်နိုင်ငံတဝမ်းနယ်မြေသိမ်းပိုက်မှုတွေအလင်းအမြန်လုပ်နေတဲ့တာလီဘန်တို့အ धिक နယ်စပ်မြို့တစ်မြို့ကိုထိန်းချုပ်ခဲ့ပြီးတဲ့နောက်ပိတ်ထားခဲ့တဲ့အာဖဂန်နစ္စတန်နဲ့ပါကစ္စတန်အကြားအ धिक နယ်စပ်ဖြတ်ကျော်နေရာတစ်ခုကိုဇူလိုင်လ18ရက်မှာတစိမ့်တစ်ပိုင်းပြန်ဖွင့်ခဲ့ပါတယ်။တာလီဘန်စစ်သွေးကြွတွေဟာစပင်ဘိုးဒ်မြို့ကိုအာဖဂန်အစိုးရတပ်တွေလက်ထက်ကဇူလိုင်လ14ရက်မှာသိမ်းပိုက်နိုင်ခဲ့ခြင်းပါကစ္စတန်ကနယ်စပ်ကိုပိတ်ထားခဲ့တာဖြစ်ပါတယ်။အဲဒီလိုနယ်စပ်ကိုပိတ်ထားမှုကြောင့်နယ်စပ်ရဲ့ဟိုဘက်ဒီဘက်နှစ်ဖက်စလုံးမှာ
ဒီနေ့ကတော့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 
ပါတယ်ခီးသွားစာရေးစာရန်နေစစ်ပြီးတော့သူတို့ကိုပါကစ္စတန်နဲ့ဝင်ခွင့်ပေးဖို့ကျွန်တော်တို့ဆုံးဖြတ်ခဲ့ပါတယ်ဒါမှလည်းအင်ပွဲတော်အတွက်သူတို့ရဲ့မိသားစုတွေနဲ့ပြန်ဆောင်နိုင်မှာပါလို့ပါကစ္စတန်နေဆက်လုံးချုပ်ရေးအရာရှိကလာမယ့်ပတ်မှာဆင်နွှဲဖို့ရှိတဲ့မွတ်စလင်အားလည်းရက်ကိုရည်ညွှန်းပြီးပြောပါတယ်ကဘူးမြို့ကိုတောက်ရောက်ခဲ့တဲ့ပါကစ္စတန်နိုင်ငံသားတအူဖြစ်တဲ
spin boat go yao po na jeng joza ge yare lu pyo ware. Jono chong ne mi ge re ta bime ta li ben wiga ba pya ta na ma ma sha ba wu. Tru jono e sa ye sa ren go sit de pi ro pya tan we pe ge ba re lu no a ali ga. Ani na kwa ta myo go yao pi na AFP go pyo ware. Afghanistan ta wan ta rin pa mya zwa cha tai pwe ri shi min ge bi re na. Spin boat ne zem myo go ta li ben no tain pai nai ge ra phit ba de. Ta li ben ni ha.Afghanistan ကနေ American တပ်ဖွဲ့တွေထွက်ခွာမှုအပေါ်အသုံးချပြီးထိုးစစ်တွေလှုပ်ဆောင်ခဲ့ပြီးတော့မြုံနိုင်လောက်အောင်မြန်ဆန်တဲ့နှုံထားတစ်ခုနဲ့နယ်မြေဒေသတွေကိုစီးနင်းသိမ်းပိုက်ထားခဲ့ပါတယ်။အဲ့ဒီအုပ်စုဟာအခုခါမှာမြောက်ပိုင်းနဲ့အနောက်ပိုင်းမှာအင်းနီးချင်းနိုင်ငံတွေနဲ့အကြအဓိကနယ်စပ်ဖြတ်ကျော်နေရာတွေကိုထိမ့်ချုပ်ထားခဲ့ပြီးဖြစ်ပါတယ်။ Spin Border Chairman နယ်စပ်ဖြတ်ကျော်နေရာဟာ Afghanistan တောင်ပိုင်းအတွက်အဓိကကျတဲ့စီးပွားရေးအသက်သွေးကြောတစ်ခုဖြစ်ပါတယ်။အဲ့ဒီကုန်းတွင်းပိတ်နိုင်ငံဟာမော်နဲ့တတိကျောက်တွေလိုမျိုးသူ့ရဲ့စိုက်ပျိုးရေးထုတ်ကုန်အများအပြားကိုပြပတင်ပို့ဖို့အတွက်အဲ့ဒီအရေးပါတဲ့ကုန်စည်မှုလမ်းကြောင်းကိုမိခိုနေရတာပါဒါပြင်ဒါဟာပါကစ္စတန်ကနေလာတဲ့ကုန်ကြောတွေအတွက်ဝင်ပေါက်တစ်ခုအဖြစ်ရှိနေပါတယ်အခုလိုမျိုးအဓိကကျတဲ့နေဆက်ဖြတ်ကျော်နေရာကိုထိမ့်ချုပ်ထားနိုင်မှုကတာလီဘန်တွေအတွက်စီးပွားရေးပွားပေါက်တစ်ခုရရှိစေတာဖြစ်ပြီးနေစဉ်နဲ့အမျှအဲ့ဒီဖြတ်ကျော်နေရာကနေဖြတ်တန်းတဲ့ထောင်ထဲချီတဲ့ကားတွေကနေအခွန်တွေကောက်ခံလို့ရနိုင်မှာဖြစ်ပါတယ်တချိန်တည်းမှာလည်းပဲအာဖဂန်နစ္စတန်အစိုးရတပ်တွေကလည်းအဲ့ဒီအရေးပါတဲ့ Spain Border မြို့ကိုတာလီဘန်တွေလက်ထဲကနေပြန်သိမ်းနိုင်မှုဇူလိုင်လ16ရက်ကစစ်စင်ရင်တစ်ခုလုပ်ခဲ့ပါသေးတယ်။ဒါပေမဲ့လည်းဇူလိုင်လ18ရက်အထိအဲ့ဒီနယ်စပ်ဖြတ်ကျော်နေရာမှာတာလီဘန်တွေရဲ့အလံကိုလွှင့်ထူထားတာကိုမြင်တွေ့နေရဆဲဖြစ်တယ်လို့လည်းသိရပါတယ်။မြစ်မာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။